ဟုတ်ပြီ OTP data ရောင်းနည်းလေးသင်ပေးမယ်နော်ဒါကကိုကိုရိုင်းဝက်တက်ပြီးဆိုမှဒီဗီဒီယိုလေးကိုကြည့်ပါနော်ဒီမှာ Mytel account ထဲကိုဝင်မယ်ဝင်ပြီးသွားတော့ဆိုလိုချင်တာကဒါအသက်ဖွင့်တဲ့နည်းကိုသင်ပေးမှာပေါ့နော်ဟုတ်ပြီထွက်လိုက်တယ်ဝယ်သူရဲ့ဖုန်းနံပါတ်ကိုဝင်ရမှာကွာကိုအကောင့်နဲ့ဝင်ထားရင်ကိုအကောင့်လေးကနေထွက်ပြီးတော့ဝယ်သူရဲ့ဖုန်းနံပါတ်ကိုဝင်ပါဒါ admin ပြပေးမယ်နော်အကောင့်ရှိပြီးသားဆိုရင် password တောင်းမှာအဲ့တော့ဖုန်းနံပါတ်ရိုက်ထည့်မယ်ပြီးရင်ဝယ်သူရဲ့ password ကိုရိုက်ထည့်ရင်ဝင်လို့ရပြီဒါကအကောင့်မရှိတဲ့သူတွေအတွက် admin ကသင်ပေးမှာနော်ဟုတ်ပြီဒီမှာအကောင့်သစ်ဖွင့်ရဆိုတာရဲ့ဝင်ဒီမှာဖုန်းနံပါတ်ရိုက်ထည့်မယ်ဒါဒီဝယ်သူရဲ့ဖုန်းနံပါတ် Mytel ဖုန်းနံပါတ်ပြရမယ်နော်ဒါက admin ကMPT လေးနဲ့Mytelလေးဖွင့်စရာလေးလိုအပ်လို့ပေါ့နော်ဒါ MPT လေးနဲ့ဖွင့်ပြထားတာပါပုံမှန်ဆိုဒါ Mytel နံပါတ်ဖြည့်ရမယ်နော် Mytel နံပါတ်ပဲဖြည့်ရပါမယ်ဒါမှဝယ်သူစီမှာကုတ်ကြပါမယ်နော်ဟုတ်ပြီဖုန်းနံပါတ်ထည့်မယ်နာမည်ထည့်မယ်ပြီးဆိုရင်မွေးနေ့ထည့်မယ်ပေါ့နော်ထည့်ပြီးဆိုရင်လောက်ဆောင်ပြီးဆိုတာလေးကိုနှိပ်လိုက်ဒါဆိုရင်ကုတ်ကြမယ်ဒါကကိုယ့်ရဲ့ဖုန်းနံပါတ်မလို့ကို admin စီမှာဒါကုတ်ကြတာပေါ့နော်ဝယ်သူရဲ့ဖုန်းနံပါတ်ဖြစ်တဲ့အတွက်ဝယ်သူရဲ့အဲ့ဒီဖုန်းနံပါတ်ပိုင်ရှင်စီကြမယ်အဲ့ဒီမှာဖုန်းလေးဆက်ပြီးပဲဖြစ်ဖြစ် Messenger ပဲဖြစ်ဖြစ်သူ့မှာကြားတဲ့ကိုလမ်းတောင်းပြီးတော့ဒီမှာဝင်လိုက်ဟုတ်ပြီဒါဆိုရင်လွှဲဘွက်နံပါတ်တက်မှတ်မယ်လွှဲဘွက်နံပါတ်ကထားပါတော့ကိုသူလည်းအမှတ်ရလွယ်အောင်နည်းနည်းပါအဆင်ပြေပြီးလို့ရမယ်ဒီမှာကဏ္ဍ6လုံးထည့်ရမယ်3ညကနေ9ဒီပဲထည့်ရမယ်အခရာတွေအသုံးပြုလို့မရဘူးပေါ့နော်ဟုတ်ပြီရပြီဆိုရင်ဒီမှာတင်ပြစီဝင်မယ်ဟုတ်ပြီပြီးတော့အကောင့်ကတ်ချက်ကိုဖယ်ရှားမယ်ဒါကတိအောင်လို့ပြထားတဲ့အရာတွေပေါ့နော်တနည်းကိုတသိန်းမဲ့သုံးလို့ရမယ်ဟုတ်ပြီဒီမှာဆိုရင်ဒါက level 2မြင့်ဖို့အတွက်သုံးလို့ရမယ်ဒါပေမဲ့မလို့အပ်ဘူးကွာမလို့အပ်ရင်ဒီအမချစ်လေးကိုနှိပ်လိုက်ရပြီနော်ဟုတ်ပြီဒီမှာဆိုရင်ခုနကကိုဖွင့်ခဲ့တယ်ပေါ့နော်ဝယ်သူရဲ့ဖုန်းနံပါတ်လေးပြန်ပြီးရိုက်ထည့်မယ်ပြီးတော့ခုနကကိုသတ်မှတ်ထားတဲ့ password လေးရိုက်ထည့်လိုက်မယ်ကဲဟုတ်ပြီဒါဆိုရင်ဝင်သွားပြီနော်ကို customer ရဲ့ဖုန်းနံပါတ်နဲ့ Mytel account လေးဖြစ်သွားပါပြီဟုတ်ပြီဘလို့ဝယ်မလဲဆိုရင်ဒီထဲမှာငွေရ0ချက်ဖြစ်နေတဲ့အတွက်ဒီထဲကိုငွေထည့်မယ်ဟုတ်ပြီကိုယ့်ရဲ့ account ထဲကိုဝင်မယ်နော်အရင်ဆုံးဒီအောက်ဆုံးမှာနောက်ထပ်ဆိုတာလေးတွေကိုဝင်ပါပြီးတော့ဒီမှာ account မှာထွက်မယ်ဆိုတာကိုနှိပ်လိုက်ဟုတ်ပြီဒါပြန်ထွက်သွားပြီเนาะဒီလိုမျိုးcustomer ရဲ့ဖုန်းကအကောင့်ရှိတာတည်ကြသွားပြီဆိုမှသူ့တဲ့ငွေထည့်ပါเนาะဒီမှာဒီဖုန်းနံပါတ်ကိုပြန်ထွက်ကိုယ့်ရဲ့ Mytel ပေးရှိတယ်မလားကိုယ့်ရဲ့ Mytel ပေးတဲ့ကိုဒီမှာပြန်ပြီးတော့ဝင်မယ်เนาะဒီမှာကိုယ့်ရဲ့ password နဲ့ဖုန်းနံပါတ်6လုံးနဲ့ဝင်မယ်ဟုတ်ပြီဒီမှာရောက်ပြီဒါဆိုရင်ခုနက customer ရဲ့ဖုန်းတွေကို955ကျပ်လွှဲမယ်ပေါ့เนาะဒါကဘယ်လိုပြောမလဲ admin ကဒီဗီဒီယိုလုပ်တဲ့အချိန်မှာ900ပဲ admin လွှဲမိသွားတယ်ပေါ့နော်ပုံမှန်ဆိုရင်955ကျပ်လွှဲပါသူ့ရဲ့ဝယ်ပေးရမယ့်အမောင့်ပေါ့နော်ဘယ်လောက်လိုအပ်လဲလိုအပ်တဲ့အမောင့်955ကျပ်မှမဟုတ်1110လိုရင်1110ပေါ့နော်955ကျပ်ကိုနှစ်ခါဝယ်တဲ့နီးဆိုရင်1110လွှဲပေးရမယ်နော်ဟုတ်ပြီဒီမှာကို့အကောင့်ကနေပြန်ထွက်ခုနအတိုင်းဒါဆိုရင်အကောင့်ပွားစရာမလိုကွာMytelတစ်ခုရဲ့နဲ့ပဲအလုပ်လုပ်သွားတာเนาะဒါဒီနီးလန်းလေးပြပြီးထားတာအဲ့မှာပြန်ဝင်အဲ့မှာသူတဲ့ကိုပြန်ဝင်လာရင်ခုနကလွှဲတဲ့เนาะငွေအမောင်လေးရလာလိမ့်မယ်အဲ့မင်းက900ပဲလွှဲလိုက်လို့900ပဲเนาะဒါ955ကျပ်လွှဲပါပြီးဆိုရင်ဖုန်းငွေဖြည့်ခြင်းနဲ့ဝင်မယ်ပြီးရင် Mytel packet ထဲကိုဝင်မယ်ဒါဆိုရင်အဲ့မှာ955ကျပ်နဲ့168 MB ဝယ်တဲ့နီးလေးရလာလိမ့်မယ်ဒါဆိုရင်ဝယ်သူရဲ့ဖုန်းနံပါတ်ကိုအဲ့လိုဝယ်ပေးလိုက်ပြီဆိုရင် point ကြမယ်ဟုတ်ပြီเนาะဒါဆိုရင်ခုနကရှေ့ဗီဒီယိုကြည့်ထားတယ်ဆိုရင်နားလည်လိမ့်မယ်လို့ထင်တယ်เนาะအဆင်ပြေတယ်မလားဟုတ်ကဲဟုတ်ပြီဒါက my id ဖွင့်နီး my id မဖွင့်တတ်ဘူးဆိုရင်ဖွင့်တတ်အောင်လို့သင်ပေးတာပါ my id ဖွင့်မယ် my id တဲကိုဝင်မယ်เนาะဝင်ပြီးရင်ဒီမှာပေါ်ရီကုန်နေကဲဟုတ်ပြီဒီမှာ log in ဆိုတာလေးရှိတယ် log in ဆိုတာတွေကိုဝင်မယ်ဝင်ပြီးသွားတော့ဒီမှာဖုန်းနံပါတ်ရိုက်ထည့်မယ်เนาะဖုန်းနံပါတ်ရိုက်ထည့်ပြီးတော့ဆက်လက်လုပ်ဆောင်ပြီးဝင်မယ်ပြီးတော့ဒီမှာ account တက်ဖွင့်မယ်ကိုကဒါ account တက်ဖွင့်မှာဖြစ်တဲ့အတွက် account တက်ပေါ့เนาะအဲ့မှာဖုန်းနံပါတ်ခုနဖုန်းနံပါတ်ရိုက်ထည့်ထားပြီးတော့ဒီမှာဒါကကဏ္ဍ6လုံးရိုက်ရမယ်အဲ့မှာပထမတစ်ချိန်က admin ကတအားလွယ်တော့မှားသွားတာလွယ်တယ်ဥမာ16လုံးတော့ဘာလို့ပေးရင်အဆင်မပြေဘူးအဲ့အတွက်ကိုအဆင်ပြေတဲ့ကဏ္ဍ6လုံးလေးသတ်မှတ်ပြီးတော့ဒီလိုအဆင်လောက်ဆောင်သွားရင်ရသွားပြီเนาะကဲဒါဆိုရှင်နားလည်လိမ့်မယ်လို့ထင်ပါတယ်เนาะဟုတ်ပြီဒီရောက်မှကြာတော့ဒါက Mytel Pay နဲ့တခါရေးချိတ်ဆက်ဖို့အတွက်ပြတာပါเนาะဒါဟုတ်ပြီခုနက Mytel Pay ရဖွင့်ထားပြီးသားဆိုရပြီเนาะအဲ့မှာ Mytel ကိုပြန်ဝင်
ဒါမှတော့မပေါ်သေးရှင်ခဏလေးနော်ချက်ချင်းတော့တစ်ခါတလေမပေါ်လို့နော်အဲ့မှာဒီမဲ့အလဲကောင်ဟာလေးတဲ့ဝင်မဲ့ဒါဆိုရှင်အကောင့်ပေါ်လာပါပြီနော်ဒီပေါ်ဆုံးကဒါလေးဒါ point ကြည့်ရနေပေါ့နော်အဲ့တဲ့ဝင်မဲ့ဒါဆိုရှင်ဒီမှာ point နေပေါ်လာပြီနော်ဒါဆိုရင်လေရှေ့ဗီဒီယိုမှာကြည့်ထားရတော့တော်တော်နားလည်ပြီးထင်တယ်နော်ဝယ်သူရဲ့ဖုန်းနံပါတ်နဲ့ Mytel ဖွင့်မယ်ပြီးတော့ MyID ဖွင့်ပြီးတော့အမှ955ချက်သူ့အကောင့်ထဲကိုထည့်ပြီးသွားပြီဆိုရင်သူ့တွေကနေ955ချက်နဲ့ကိုကိုရိုင်းဝယ်တယ်လို့မျိုးကွာသူ့အကောင့်နေတဲ့သူ့အကောင့်ရဲ့ Mytel နဲ့ MyID ထဲဝင်ပြီးကိုကိုရိုင်းဝယ်တယ်လို့မျိုးလေးဝယ်လိုက်ပြီးဆိုရင်အဲ့လိုမျိုးပဲကိုတဲ့ကို point ချခဲ့တယ်လို့မျိုး point နေကြမယ်ပြီးရင် point လဲပြီးလိုက်ဒါဆိုရင်သူစီမှာဒီလိုလေးရသွားပါလိမ့်မယ်နော် Mytel ရဲ့ MyID ရဲ့ဖွင့်တဲ့ဖုန်းနံပါတ်တွေတူရမယ်နော်ဒါဆိုရင်ကိုယ့်ရဲ့အရင်က955ချက်ပဲရှိတယ်ပြီးတော့အဲ့ဒါကို800 900 1000ရောင်းလို့ရမယ်နော်ဟုတ်ပြီနောက်တစ်ချက်ကဒီမှာ955ကျပ်နဲ့ဝယ်မယ်ဆိုရင်268 MB ရတယ်ဟုတ်ပြီဒီမှာဒါလေးကြည့်မယ်နော်ဒီမှာ955ကျပ်ကို268 MB ရဲ့ point 400ရတယ်နော်အဲ့ point 400က800 MB အဖြစ်ချိန်လို့ရတယ်နော်ဟုတ်ပြီဒါဆိုရင်နှစ်ခါဝယ်မယ်ဆိုရင်955ကျပ်ကိုနှစ်ခါဝယ်ရင်268 MB နှစ်ခါရမယ်ဆိုရင်268 536 MB မရသွားဘူးလားဟုတ်ပြီဒါဆိုရင် point ကကြတော့ point 400ဆို point 800ရမှသွားဘူးလားအဲ့ point 800ဒီ2000 MB လဲလို့ရတယ်နော်တွေးခဲ့တယ်မလားမိုင်းဒီထဲမှာနော် point 400ဆို800 MB point 800ဆိုကွာ800 MB နှစ်ခါ1600 MB မဟုတ်ဘဲနဲ့2000 MB ထိတိုးရတဲ့အတွက်ဒါဆိုဘိုးတန်တယ်ဟုတ်ပြီနော်ဒါဆိုရင်ကိုယ့်ရဲ့အရင်ဒီ955ကျပ်နှစ်ခါဆိုတော့1110ပဲရှိမယ်အဲ့ဒီအရင်1110နဲ့ data ကကျတော့2536 MB ဟိုလိုပြောမယ်ဆိုရင် 2.5 GB ပေါ့နော် 2.5 GB ရတယ်အဲ့တော့ line ပေါ်မှာတွေးချမှာပါနော်1 GB ပေါ့နော်1000 MB ကို800နဲ့ရောင်းတယ်ပြီးတော့ဒီ2500 MB ကို1500လောက်နဲ့ရောင်းတယ်ဘာလို့ကိုယ့်ရဲ့အရင်ဒီ1000 MB ဆိုကိုယ့်အရင်က955ကျပ်ဒီ2500 MB ကျတော့ကိုယ့်အရင်က1110ဟုတ်ပြီနော်ဒါဆိုရင်ကိုအတွက်အမြတ်လဲကျန်တယ်ဒါကတော့ကိုအစီအတက်ကြောက်ပုံမူတည်ပြီးတော့အဆင်ပြေသလိုရောင်းလို့ရပါတယ်ဟုတ်နားလဲသွားကြရထင်တယ်နော် point ဒီတနေ့ကိုတစ်ခါပဲလဲလို့ရပါတယ်နော်တော့ဟွာ955ကျပ်နဲ့1000 MB ဝယ်တယ်400 point ကိုလဲပြီလို့ तू ကထပ်ဝယ်ခြင်းနဲ့ဆိုရင်တော့ဒီနေ့ချက်ချင်းထပ်မရအောင်နောက်နေ့မှရမယ် point ဒီတနေ့ကိုတစ်ခါပဲလဲလို့ရရယ်နော်ဒါတတိထားလို့ရအောင်ပါဟုတ်ကဲ့ဒါဆိုရင်ကိုယ်တိုင်လည်းဝယ်မယ်ဆိုအဆင်ပြေမယ်သူများကိုပြောင်းရင်လည်းအဆင်ပြေမယ်အားလုံးအဆင်ပြေကြပါစေနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နားမလျှံရှင်လာမေးလို့ရပါတယ်နော်